ဒီအပိုင်းတွင်မစိုးရင်တိုက်တဲ့ဆရာတော်ဦးဝီရသူရဲ့ဟောကြားချက်တချို့ကိုကြားခဲ့ရပါတယ်။မက်ကလေးလေးဝေါ်လောက်တဲ့ဖတ်ရှင်လေးဝေါ်လောက်တဲ့တောင်းမြေလေးနဲ့ကော့ပော့ကော့ပော့နဲ့ရှောက်သွားဝေါ်လောက်တဲ့ဒီကြားထဲနိုင်ငံသားတွေတွင်ဖင်အားရမ်းနေသေးတယ်။ဘယ်လောက်တရားနေတဲ့ဟာကြီးကိုသမဂ္ဂတည်ရင်သေးတယ်။သိရောမလားကျွတ်တို့နိုင်ငံဟောချုပ်ရတဲ့နိုင်ငံသိချာပါ။ကော်မရှင်ဘွဲ့လည်းဒီပါအကောင်လေးပဲ။အနာခေါ်ထားလေဒီပါကောင်လေးပဲအကြံပေးလေဒီပါကောင်လေးပဲအတူသွားလေဒီပါကောင်အတူအဲ့လေအဲ့ဒါကြီးကိုပဲသမရပြင်မယ်ဆိုကျွတ်တို့နိုင်ငံအကုန်လုံးခလာလို့ပြည်သူတရားလုံးကုန်းလာပြီးလိုက်ကြပြီနော်တေရောဗျာလွတ်လပ်ရေးဘာလို့ယူနေသေးလဲလွတ်လပ်ရေးဆုံးရှုံးလာတဲ့တော့ကိုဆုံးရှုံးသွားအောင်မယ်အေးဘိုးချုပ်ကများအသက်တည်ခံပြီးတော့လွတ်လပ်ရေးယူသွားတယ်ဒါသူသမီးကြောင့်မသိချာလို့ဒီလိုကြားရတဲ့အခါကျွန်တော်ကိုရီးတချို့ကိုပြောကျင်ပါတယ်ခင်ဗျာပထမအဖြစ်အပျက်ကတော့2015ရွေးကောက်ပွဲအချိန်ကာလပါကျွန်တော်မြန်မာပြည်မှာခိတ္တတာဝန်ကြပါတယ်တချိန်မှာမန္တလေးကဆရာတော်ကြီးတွေရဲ့မိန့်ကြားချက်တွေနာခံဖို့မန္တလေးကိုသွားပါတယ်ဆရာတော်ဦးဝီရသူနဲ့လည်းအမေအဖြစ်လုပ်ပါတယ်ကျွန်တော်ဆရာတော်ကျောင်းကထွက်ခါနီးမှာဆရာတော်ကလာနှုတ်ဆက်ရင်ဒေါအောင်ဆန်းစုကြည်နဲ့တခါကြီးတွေ့အောင်မလားလို့မေးပါတယ်။ဆရာတော်ဘာများမိန့်ကျင်ပါသလဲဖရာလို့ကျွန်တော်ကရှောက်ထားပါတယ်။အေးတခါကြီးပြောလိုက်ပါ။ဝီရသူကတကယ်တော့သူ့နောက်လိုက်ဖြစ်ချင်တာပါ။တခါမကြီးကလက်မခံလို့တခြားသူနဲ့ပေါင်းရတာပါလို့ပြောလိုက်ပါတခါကြီးတဲ့။ကျွန်တော်ဆရာတော်မိန့်ကြားတဲ့အတိုင်းပြန်ပြောခဲ့တဲ့အခါဒေါအောင်ဆန်းစုကြည်ကကိုခမောင်ဆိုးအဲ့ဒီဆရာတော်ကိုဘယ်လိုအကဲခတ်တယ်လဲလို့ကျွန်တော်ကိုတီတီငိမ့်ငိမ့်နဲ့ပြန်မေးပါတယ်။အဲနောက်တစ်ချိန်ကတော့2019စက်တင်ဘာလမှာပါရခိုင်ပြည်နယ်တရင်အတွက်ကျွန်တော်ကိုမြန်မာပြည်ခေတ္တလွတ်ပါတယ်ရောက်တုံးရောက်ခိုက်မှာကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်ကိုကျွန်တော်တွေ့ဆုံမေးမြန်းမှုဖအံကိုတွားပါတယ်အဲကြုံကြိုက်လို့ပြောရရင်ဒေါ်နန်းခင်ထွေးမြင့်နဲ့ကျွန်တော်ရင်းနှီးတာ1985ခုနှစ်ကတည်းကဖြစ်ပြီးကျွန်တော်တို့နင်းနဲ့ငါနဲ့ပြောပါတယ်အဲ့ဒီနေ့သူ့အိမ်ရောက်တော့သူကားမတော်တဆဖြစ်လို့ခြေထောက်ကျိုးတဲ့တရင်ပြောနေရင်မှပဲဖုံးတစ်ခုဝင်းလာပါတယ်သူကတငငချင်းနင်ခဏနေအောင်ဆိုပြီးဂျိုင်းတောက်ကြီးနဲ့အေကန်းနဲ့ထပြီးထွက်သွားတဲ့အတွက်တခုခုဘဲလို့မှန်းလို့ရပါတယ်ခဏနေတော့ပြန်ပေါ်လာပြီးငါဒီနေ့အလုပ်အားရဆိုပြီးနင့်ကိုချိန်းတာအခုတော့ကိစ္စပေါ်လာပြန်ပြီဟဲ့ဥဝီရသူတရားဟောဖို့ရောက်နေတယ်မနေ့ကကတည်းကအဲ့ဒီတရားပွဲကိုကျင်းပခွင့်မပြုဘူးလို့ငါတို့အကြောင်းပြန်ပြီးသားဟာအဲ့ဒါအခုဇွတ်လွတ်ဖို့စီစဉ်နေကြတယ်ဥဆောင်နေတာကလည်းငါတို့ဒီကဆရာတော်တပါးဆိုတော့ဒုက္ခပါပဲဟဲ့လို့ပြောပါတယ်ခဏနေတော့သူ့တူတယောက်ရောက်လာပြီးဘောလုံးကွင်းထဲမှာလူတစ်ထောင်ကြောနေပြီတဲ့ဒေါ်နန်းခင်ထွေးမြင့်ကိုနင်တို့ဘာလို့မှလဲတားမှလားဆိုတော့ဟဲ့ငါတို့မှရဲအင်အားကနည်းနည်းလေးရှိတယ်ဆိုပြီးတငငချင်းရေ sorry ပဲနင်ဆောက်အောင်ဟာငါအလုပ်တွေလုပ်လိုက်ဦးမယ်ဆိုပြီးသူရုံကိုကားနဲ့ထွက်သွားပါတယ်အတူကျုံပြောရရင်အဲ့ဒီကတရားပွဲအပြီးမှာအရှင်ဝီရသူကိုဖမ်းဖို့ဒေါ်နန်းခင်ထွေးမြင့်ကအမိန့်ပေးခဲ့တာပါအရှင်ဝီရသူဖအံကနေပြန်နိုင်တဲ့လမ်းနှစ်ခုပဲရှိတယ်အဲ့ဒီလမ်းတွေမှာတရားနှစင်းကိုဖြတ်ရမယ်ကျွန်တော်တို့အဲ့ဒီတရားတွေကနေစောင့်ပြီးဖမ်းမယ်လို့ရဲအရာရှိတယောက်ကကျွန်တော်ကိုပြောပါတယ်ကျွန်တော်ကလည်းငါတို့တော့ဒီနေ့ဘဒူးမှမရတဲ့တရင်ရတော့မယ်ဆိုပြီးရန်ကုန်နဲ့ဝါရှင်တန်ကိုလှမ်းအကြောင်းကြားလိုအပ်တာတွေပြင်ဆင်တာပေါ့အဲ့ဒါအမဲညနေမိုးချုပ်ခါနီးမှာကျွန်တော်တငငချင်းဝင်ကြီးချုပ်ဟာမျက်ရည်တွေဝဲပြီးအိမ်ကိုပြန်လာပါတယ်အရန်ခံပြင်းနေတဲ့ပုံမှာလူကလည်းပြိုလဲမတက်ဖြစ်နေပါတယ်ငါတာသနာရေးဝင်ကြီးအန်ကယ်ဦးအောင်ကိုကိုလှမ်းဆက်တယ်ဦးဝီရသူကိုအရေးယူရင်သူတိပရစေလို့ဒေါ်အောင်ဆန်းစုကြည်ကမှားထားတယ်လို့သူကငါ့ကိုပြောတယ်ဟဲ့အဲ့ဒါနဲ့ငါအန်ကယ်ဦးဝင်းထင်ကိုဆက်တယ်ဒါပေမဲ့အမကိုအန်ကယ်ဦးဝင်းထင်ဆက်တာမရဘူးတဲ့အခုဦးဝီရသူလည်းတရားကိုဖြတ်ပြီးပြန်သွားပြီလို့ပြောပါတယ်အဲ့ဒါအဲ့ဒီနေ့ကဦးဝီရသူကိုဖမ်းမဲ့အစီအစဉ်ပြတ်သွားပုံပါကျွန်တော်မြန်မာပြည်ကမပြန်ခင်ဒေါ်အောင်ဆန်းစုကြည်ကိုတွားတွေးခွင့်ရလို့ဒီအကြောင်းပြောလိုက်တဲ့အခါဒေါ်အောင်ဆန်းစုကြည်ကစိတ်ဆိုးသွားပါတယ်ဘာအမပြောစရာလိုလဲသူတို့ကိုယာဒူးတာဝန်တွေပေးထားတာကိုတာဝန်ကိုယူပြီးဆုံးဖြတ်ဆောင်ရွက်ရမှာပေါ့ဘာကြောင့်အမကနေရာတကာလိုက်ပြီးဆုံးဖြတ်ပေးရမှာလဲလို့ပြောပါတယ်အဲ့ဒါကျွန်တော်တောက်ကြနေကဦးဝင်းထင်ကိုဖုံးဆက်ပြီးဒီအကြောင်းပြောတော့ဒီကကိုတာဝန်နဲ့ကိုယာဒူးနဲ့ဟာကိုချင်းချင်းမသိတဲ့ခါကျတော့ဒီလူတွေတွေဖြစ်လာတာပေါ့မလို့ရဲမကန်ရဲဖြစ်လာတယ်ကြတော့တော်စုကပြောရတယ်ပန်ပါတယ်ဝင်းညုတ်ပေးဝင်းညုတ်နဲ့တန်းနဲ့လောလောကမှာပေါ့အဲ့တော့သူကသူဖုံးပြပြီးတော့လုံးလဲရမှာဘူးသူကဥအောင်ကသွားပြီးတော့ဖားလို့တဲ့ခါကျတော့ဝါကြသွားတာပေါ့
ওয়েন ঠেঙ্গা তু তবো সুইন উয়াতু মফামু লুরুগা তুগো লখানোরা মহৌটে ভা মা লোক আমলোবু ফা লাইমা তু চাই ফেনে লাইমা লোলে পিও বারে কেন নিয়ে ဟုတ်ကဲ့ဒီအပတ်ကျွန်တော်တို့ဘဝကျွန်တော်တို့ကဘာအစီအစဉ်ကိုဒီမှာရန်နာပါစေဗုဒ္ဓမြတ်စွာသာသနာရောင်ဝါနေတို့လင်းပါစေခင်ဗျာ